ကိုညင်ညီတောင်ကြီး live channel ရဲ့ချစ်မိတ်ဆွေများအားလုံးမင်္ဂလာပါဒီအစီအစဉ်ကနေနေပဲအသီးသီးမှရှိတဲ့အောင်မြင်သူများနဲ့အသိပညာရှင်အတတ်ပညာရှင်များကိုဖိတ်ခေါ်ပြီးသူတို့ရဲ့ငယ်ဘဝအမှတ်တရတွေအကြောင်းရှင်းဆိုင်ဖြတ်သန်းခဲ့ရတဲ့အခက်အခဲတွေအောင်မြင်မှုလမ်းကြောင်းပေါ်ရောက်ဖို့အတွက်ကြိုးစားခဲ့ရတဲ့ခြေလှမ်းတွေကိုစင်စမပြတ်ဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေတာဖြစ်လို့ချစ်မိတ်ဆွေများအတွက်အတွေ့အမြင်သက်တွေစိတ်ဓာတ်ခွန်အားတက်စရာတွေပေးနိုင်မယ်။ကိုညင်ညီတောင်ကြီး live channel အခုအစီအစဉ်ကိုအထောက်ပံ့ပေးတာကတော့ Steel Dragon Myanmar Company Limited ဖြစ်ပါရှင့်။ Stainless Steel ာ Aluminium Composites လာဒါရီနဲ့ပတ်သက်လို့လိုအပ်လာရင်အားလုံးအတွက်တနေရာထဲမှာအရေးသွေးလဲစိတ်ချရပြီးဝန်ဆောင်မှုလဲကောင်းတဲ့ Steel Dragon ကိုဆက်သွယ်ပါရှင်။39 51 51 300 39 99 51 300ကိုဆက်သွယ်ပေးပြန်ဆုံးသက်နိုင်ပါတယ်။ဒီမောင်ငင်းတဝန်းလုံးပါလဲ Steel Dragon ရဲ့စိုက်ခွဲတွေရှိတာပို့လို့ဖုန်းဆက်သွယ်ပြီးမလိုက်တာနဲ့အိမ်အရောက်လုပ်ငန်းခွင်အရောက်ပို့ပေးနေပါတယ်ဆိုတာသတင်းကောင်းလေးပါပြရစီရှင်။ချစ်မိတ်ဆွေများလို့မင်္ဂလာပါ။ကိုကြီးတောင်ကြီး channel ကနေကြိုဆိုပါတယ်ဒီနေ့ကျွန်တော်ဖိတ်ခေါ်ရတဲ့ပုံကတော့အမေရိကန်လည်းမဟုတ်ဘူးပမာပြလည်းမဟုတ်ဘူးကိုရီးယားရောက်နေတဲ့မြန်မာမိန်းကလေးတစ်ယောက်ပါသူကမြန်မာမိန်းကလေးလို့ပြောတာတည်းအเจ้าဆရာမတစ်ယောက်လို့ပြောရင်လည်းပုံမှန်ပါတယ်ပြီးတော့သူ့ရဲ့စူးစမ်းမှုကလည်းအရန်ကိုအတိမတ်ပြဖို့ကောင်းပါတယ်ပြီးတော့နိုင်ငံအတွက်လည်းဂုဏ်ယူစရာလည်းကောင်းတယ်အဲ့အတွက်ကျွန်တော်သူ့ကိုဖိတ်ခေါ်ထားပါတယ်ခင်ဗျာမင်္ဂလာပါဆရာမကြီးမင်္ဂလာပါကိုကြီးကြီးဟုတ်ကဲ့အခုလို့ကျွန်တော်ရဲ့ channel ကိုကြွားရောက်ပြီးရတဲ့ဆရာမကိုလည်းကျေးဇူးအများကြီးတင်တယ်ဆရာမရဲ့ပရိသတ်တွေကိုလည်းကျွန်တော်စောင့်ခိုင်းရတယ်ကျွန်တော်နည်းနည်းလေးနောက်ကျတဲ့အတွက်လည်းကျွန်တော်တောင်းပန်ပါတယ်ကျွန်တော်တို့အခုကိုရီးယားကကျွန်တော်သိရသလောက်ကပောင်မှာ internet အကောင်းဆုံးဆိုတာသိရတယ်အမေရိကလည်းညံ့နေတဲ့တော့မပါဘူးဒါပေမဲ့ဤပညာခက်ခဲတွေဖြစ်ခဲ့လို့မကြည်ခဲ့တာလို့အတန်မပြတ်သားခဲ့တာလို့ကိစ္စများပေါ်ပေါက်ခင်းနေတယ်ကျွန်တော်အခုအစီအစဉ်ကနေပြီးတော့ဟိုကြိုတင်ပြီးတော့မြစ်တာရခန့်ထားပါတယ်ဟုတ်ကဲ့အခုဆရာမကိုသိရလို့ကကျွန်တော်သိရတဲ့လောက် internet မှာဆရာမကိုတီးပြီးတော့မှဆရာမရဲ့စာတွေဖတ်နေရတဲ့လူဆရာမရဲ့ video တူလေးတွေကြည့်နေရတဲ့လူအဲ့ဒါတွေကအင်မတန်မှများပြားတယ် video တစ်ခုဆိုလို့ရှိရင်ကြည့်ရလူနှစ်တန်းကျော်လေးရှိရဲအဲ့ဒါတောင်းတောင်းလွယ်တဲ့ကိစ္စတော့မဟုတ်ဘူးပေါ့နော်အဲ့တော့အဲ့လိုလူသိများနေတော်ညာလေအခုဟိုဒီ online ပေါ်လာ join ပြီးတဲ့လူတွေကိုကျွန်တော်တို့ကအတိအမှတ်ပြုတော့အဖြစ်ဆရာမကိုယ်တိုင်ဆရာမရဲ့ငယ်ဘဝနဲ့ကိုယ့်ရဲ့เจ้าอาจารย์นี่เดี๋ยวตะเฉ็ดเราไม่เสร็จไปบ่าวครับโอเคป่ะปฐมาอุซงก็รอโกไลฟ์ชานเนลมาป่ะเนาะอินเทอร์วิวลงพวกยาด้วยพลิกขอไปด้วยคุณนี่นี่ปฐมาอุซงเจซูอายให้ติมาเลยโอเคโอเคจม้าเนี่ยเงยบวชก็รอใต้ถุยทุรไม่ใช่ป่ะตําบันกะลีเงยเตียวไปป่ะเนาะเงยบวชก็รอมันดลีสาติตัวอ่ะมันดลีဆိုတာကတော့လူတိုင်းသိမဲ့မြို့ပေါ့เนาะဒါပေမဲ့အမရပူရလို့ပြောရင်တော့သိမှာမဟုတ်ဘူးအမရပူရမြို့ဆိုလို့ရှင်တော့ဒါပေမဲ့မြန်မာမှာဆိုရွေးစကားရှိတယ်မြန်မာနိုင်ငံမှာမန္တလေးကိုရောက်ရင်ဥပိန်တရားကိုသွားဖို့မှသာမန္တလေးကိုရောက်ဖူးတယ်လို့ဆိုနိုင်တဲ့ဒီစကားရှိတယ်ပေါ့เนาะမှန်တာပေါ့အဲ့တော့ကျွန်မကဥပိန်တရားရှိတဲ့ဥပိန်တရားရှိတဲ့အမရပူရမြို့ပေါ့ကျွန်မတို့မြို့လေးပေါ့เนาะဟုတ်ကဲ့အဲ့ဒီမြို့ကလေးမှာမွေးဖွားခဲ့တဲ့ဇာတိပေါ့โอเคพี่รอญีกุมังนมาตาจิมชิวจมากตะอุดิรตะมีพี่รอที่မျိုးလေးมาပဲจมาจ้องแตกခဲ့တယ်บูลาတန်းကနေအခြေဒီအထက်တန်းထိပေါ့เนาะจมาဒီမျိုးมาပဲจ้องแตกခဲ့တယ်10တန်းကိုလည်းယိုယိုပဲအောင်ခဲ့တယ်โอเค10တန်းကိုယိုယိုအောင်ခဲ့ပြီးတော့ပွဲတွေဒီဂုံတူးတွေဘာတွေမပါဘူးပေါ့เนาะယိုယိုအောင်ခဲ့ပြီးတော့ဒီတက်ကတူကတော့နိုင်ငံခြားဘာသာတက်ကတူဒီတက်နိုင်ခဲ့တယ်ပေါ့เนาะအများသွားခြင်းနဲ့ကိုရီးယားနောက်ဟိုနိုင်ငံတကာမှာလည်းနာမည်ရနေတဲ့ကိုရီးယားဒီကိုရီးယားကိုရောက်နေတယ်။ဒါပေမဲ့ကိုရီးယားမှာလည်းတခြားမြန်မာနိုင်ငံအလုပ်သွားလို့လူငယ်တွေအများများတယ်။အဲကြောင့်ဆရာမရဲ့ဒီလူငယ်တွေကိုအားပေးနိုင်တဲ့ motivation စကားတွေကိုထိတ်ဆုံးဘာလို့ဒီကိုရီးယားကိုသွားရသလဲဆိုတဲ့ထိတ်ဆုံးအပိုင်းလေးကို intro လုပ်ပေးပါ။ဟုတ်ကဲ့ဒီနည်းနည်းကိုညီညီဘက်ကဟိုအင်တာနက် connection ကနည်းနည်းလေးမငြိမ်ဘူးဖြစ်နေ stable မဖြစ်ဘူးပေါ့เนาะအဲ့တော့ကျွန်မတစ်ချက်လောက်ပြန်ပြီးတော့မေးချင်တာကကျွန်မကိုဒီကိုရီးယားကိုအလုပ်လာလုပ်နေတဲ့ချောင်းသားတွေနဲ့အလုပ်သမားတွေနဲ့ပတ်သက်ပြီးကျွန်မကိုပြောခိုင်းတာလားအခုကျွန်တော်မေးတာဒီလိုပါအခုကိုရီးယားကလူငယ်တွေကိုထိတ်ဆုံးဆရာမအားပေးစကားလေးနဲ့မိတ်ဆက်ပေးပါလို့ပြောချင်တာ
မဟုတ်ကဲ့ပါ။အော်ဒီကိုရီးယားမှာရောင်းနေတဲ့လူတော်တော်များများလဲကျွန်မတို့တော့သိကြပါတယ်။မသိတဲ့လူတွေလည်းအများကြီးရှိပါတယ်။ဒါပေမဲ့ဒီမှာရောင်းနေတဲ့လူတွေမြန်မာတွေအားလုံးကကျွန်မတို့အမျိုးတွေကြီးပဲပေါ့နော်။အော်ကျောင်းလာတက်တဲ့လူတွေလည်းရှိတယ်။အလုပ်လာလုပ်တဲ့လူတွေလည်းရှိတယ်။ဒါပေမဲ့ဒီနေ့ဒီ live ကိုကြည့်နေကြမဲ့မြန်မာလူသားအားလုံးကိုလည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်။ဒီမှာတမြေထဲမှာရောင်းနေကြတဲ့လူချင်းချင်းပေါ့နော်။အဲ့တော့မိသားစုတွေလို့ဒီကောင်မောင်နှမတွေလို့ဆွေမျိုးတွေလို့သဘောထားပြီးတော့တယောက်နဲ့တယောက်ရင်းနေနေဖော်ဖော်ယွယွနဲ့ဆက်ဆံနိုင်ပါတယ်လို့ကျွန်မတို့အပြင်မှာတွေ့ရင်လည်းဒီရင်းနေနေနဲ့နှုတ်ဆက်နိုင်ပါတယ်အားလုံးကိုလည်းကျွန်မကဖိတ်ခေါ်ပါတယ်အခုကျွန်တော်ထိတ်ဆုံးမေးချင်တဲ့မေးခွန်းကတော့ဟိုကျွန်တော်ကိုရီးယားမှာရှိတဲ့မြန်မာတွေတယောက်မှကျွန်တော်အင်တာဗျူးမပြုဘူးသေးဘူးသူဆီယမ်မထိတ်ဆုံးပါပဲအဲ့တော့လည်းကျွန်တော်ကျေးဇူးတင်တယ်ပြီးတော့ခုနပြောလို့ဆီယမ်မဒီကိုရီးယားမှာရှိတဲ့မြန်မာလူငယ်တွေကိုအားပေးစကားပြောတာတွေဆီယမ်မကိုတိုင်ကဟိုမာနမကြီးပဲပေါ့နော်မနာမကြည့်ပဲနဲ့ဟိုပြပြငါငါပြောပြီးတဲ့အတွက်လည်းဟိုပရိသတ်တွေကကိုကြိုက်ကြမယ်ထင်တယ်။ဟုတ်ကဲ့အခုဒီအစည်းအဝေးကိုကြည့်ပြီးနေတဲ့ဟိုဆီယမားရဲ့ပရိသတ်တွေကိုညီတောင်ကြီး live channel ရဲ့ပရိသတ်တွေအားလုံးဟိုဒါကိုအခုချိန်အားစပြီးတော့မှ share ထားပေးမယ်ဆိုတဲ့အခါကြလို့ရှိရင်ကျွန်တော်တို့လည်းအတူတူရင်ခုန်ပြီးတော့မှဆီယမားရဲ့အတွေ့အကြုံတွေနားထောင်လို့ရပါတယ်လို့ဟုတ်ကဲ့ဆီယမားလည်းဟုတ်ကဲ့ဟိုပရိဟိုဆီယမားရဲ့ပရိသတ်တွေကို share ပေးဖို့တိုက်တွန်းပေးပါအောင်ခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ဒီအခုဒီ live channel ကကျမကကိုညင်ကြီးတောင်ကြီးပေါ့နော်လောလောဆယ်အမေရိကမှာနေနေတဲ့ကိုညင်ကြီးတောင်ကြီးကနေပြီးတော့ကျမကို interview လုပ်ပေးနေတာဖြစ်ပါတယ်ဒီ interview အစီအစဉ်ကိုချမ်းမြမ်းတော့ဆိုတော့ကျမရဲ့ Facebook page နဲ့Facebook wall နဲ့ကျမကိုယ်တိုင်ဒီ managing လုပ်နေတဲ့ teacher ချမ်းချမ်း page မှာကျမ share ထားပါတယ်ကျမမှာ follower တွေအများရှိပါတယ်၄သိန်းကျော်နီးပါးရှိတယ်ပေါ့နော်ဒီ၄သိန်းကျော်လုံးကဒီ live video ကိုကြည့်ဖြစ်ချင်မှကြည့်ဖြစ်ပါမယ်ဒါပေမဲ့အခုလက်တလုံးမှာကြည့်နေတဲ့လူတွေရှိခဲ့လို့ရှိရင် lesson ကမ်းပြီးတော့ share ပေးပါပြီးတော့ကျမကို interview လုပ်ပေးနေတဲ့ကိုညင်ညီတောင်ကြီးကကျမမှာမဟုတ်ဘူးတခြားဒီပုံကဒီအများကြီးကို interview လုပ်ပေးနေတယ်ပေါ့နော်အဲ့ဒီအတွက်ဒီကိုညင်ညီတောင်ကြီးရဲ့ page ကိုလည်း like လုပ်ပေးထားကြပါဟုတ်ပြီဆရာမကြီးကျွန်တော်ထိတ်ဆုံးစားချင်တဲ့မိကောင်းတော့ဆရာမရဲ့ကိုကြီးကိုတောင်နဲ့ပတ်သက်ရောစားပါနော်ဆရာမကနိုင်ငံသားမှာပညာသင်မယ်လို့စပြီးစိတ်ကူးတဲ့အခါမှာဘာဖြစ်လို့အင်းလေးစကားတင်တဲ့နိုင်ငံတွေမှာသွားပန်းနေကိုရီးယားကိုရွေးခဲ့တာလေ။ဟုတ်ကဲ့။ဒါဆိုလို့ရှိရင်တော့ကျမကဒီပညာတော်တင်အတွက်ဘာဖြစ်လို့ကိုရီးယားနိုင်ငံကိုရွေးခဲ့တာလဲဆိုတော့မေးခွန်းကိုမဖြေခင်မှာဘာကြောင့်ကိုရီးယားဘာသာစကားကိုကျမရွေးခဲ့ရတယ်လဲဆိုတာပို့ပြီးတော့နံပါတ်1ကြားလိုက်ဟုတ်တာပေါ့။အဲ့ဒါကိုစပြီးတော့ပြောပြမှာဖြစ်မှာပေါ့ဟုတ်တယ်။ဟုတ်ကဲ့တော့ကျွန်မကအစားတုန်းကဒီဆယ်တန်းကိုရိုးရိုးအောင်လဲပေါ့နော်ဒါပေမဲ့ရိုးရိုးအောင်လဲဆိုပေမဲ့အမှတ်ကတော့မနေဘူးပေါ့နော်400ကျော်အမှတ်ရခဲ့တဲ့အတွက်ကြောင့်မလို့ဒီပြင်းပြသဘောမျိုးလောက်ရခဲ့တဲ့အတွက်ကြောင့်အမှတ်ကောင်းတဲ့အတွက်ကျွန်မနိုင်ငံသားဘာသာတက်ကတ်တူကိုဝင်နိုင်တဲ့အခွင့်အရေးကျွန်မရခဲ့တယ်ပေါ့နော်ဒါပေမဲ့ကျွန်မအိမ်ကတိတ်ပြီးတော့အစားတုန်းကကျွန်မရှောက်ထားတဲ့ major ကဒီ GDC ပေါ့နော် engineering ကိုကျွန်မရှောက်ထားတယ်engineering ကိုရှောက်ထားပြီမဲ့ကျမအဖေကတိတ်ပြီးတော့လက်မခံဘူးပေါ့နော်။အဲ့ဒီချိန်တုန်းကကျမတော်တော်လေးဒုက္ခရောက်တယ်ပေါ့။အမှန်တမ်းပြောရင်ကျမက engineering ကိုလုပ်ချင်တယ်။ဒါပေမဲ့အဖေကခွင့်မပြုဘူးပေါ့နော်။တခြားဟာလေးလုပ်ကြည့်ပါလား။ဒါပေမဲ့အဲ့တော့အဖေနဲ့လည်းကျမပြိပက္ခတွေဖြစ်တယ်ပေါ့။နောက်ပိုင်းတော့စဉ်းစားကြည့်တော့ဒုတိယငါဒုတိယဝါသနာပါတာဘာလဲလို့စဉ်းစားကြည့်တော့ကျမဘာသာစကားလေ့လာတာကိုအရန်ဝါသနာပါတယ်ပေါ့။အဲ့ဒီအချိန်မှာကျမပဲကံကောင်းတယ်လို့ပဲပြောရမလားတော့မသိဘူး။ကျမကိုအင်္ဂလိပ်စာသင်ပေးနေတဲ့ဆရာပေါ့နော်အင်္ဂလိပ်စာဆရာကကျမအတွက်ဆိုပြီးတော့ဒီ major ရှောက်ရတာအဆင်မပြေဖြစ်နေတယ်ဆိုပြီးတော့ဟိုသတင်းစာစာပြလေးတစ်ခုကိုယူလာတယ်သတင်းစာစာပြလေးတစ်ခုယူလာအဲ့ဒီထဲမှာသတင်းစာထဲမှာဘာပါလာလဲဆိုတော့ဒီကိုရီးယားဘာသာစကားကိုသင်ပြီးတော့ကိုရီးယားဘာသာစကားပြောပြိုင်ပွဲမှာဝင်ပြိုင်တဲ့ចောင်းသူចောင်းသားတွေကိုကိုရီးယားနိုင်ငံကို scholarship ပို့ပေးတဲ့အစီအစဉ်အကြောင်းသတင်းစာဆက်ရွယ်လေးကျမကိုယူလာပြတယ်ပေါ့နော်ဟုတ်ပြီဒါနေစိတ်ဝင်စားမှမသိဘူးဆိုပြီးတော့ပေါ့နော်ကျမကိုယ်တိုင်ကလည်းအမှန်တကယ်ပဲဒီဘာသာစကားလေ့လာရတာကိုအယံဝါသနာပါတယ်ငငယ်လေးကတည်းကကျမဘာသာစကားကြီးလေ့လာတယ်ပေါ့နော်အဲ့မှာကျမလမ်းစားရှာတွေ့တယ်လို့ပဲပြောရမှာပေါ့ဟုတ်ပြီဒါဆိုလို့ရှိရင်တော့ဒီကိုရီးယားဘာသာစကားကိုမေဂျာဖြစ်ယူမယ်ဒါပေမဲ့တာမန်ဘွဲတစ်ဘွဲရရုံမဟုတ်ဘူးဒီပေါက်ပေါက်မြောက်မြောက်ဖြစ်အောင်ကိုလုပ်မယ်ပေါ့နော်ဒါပြီးလို့ရှိရင်ငါ့ရဲ့ target ကဒီเมเจอร์ကိုယူပြီးကျွမ်းကျင်ပြီးတော့ဒီเมเจอร์နဲ့အသက်မိုးဝမ်းကြောင်းပြုမယ်အဲ့ဒီအတွက်ငါကိုရီးယားနိုင်ငံကိုသွားရမယ်ဆိုတော့ဆုံးဖြတ်ချက်တစ်ခုနဲ့ကျွန်မကဒီ engineering လျှောက်ထားရကနေပြီးတော့ UFL ကိုကျွန်မเมเจอร์ပြောင်းလိုက်တယ်ပေါ့နော်ဒီကျွန်မဒီကိုရီးယားเมเจอร์ကိုကျွန်မရဲ့ professional အနေနဲ့ရွေးလိုက်ကြတဲ့ကကျွန်မကိုရီးယားနိုင်ငံကို scholarship
ရဖို့ကိုရီးယားနိုင်ငံကိုပညာသွားသင်ဖို့ကျွန်မ target အနေနဲ့ target တယ်လို့ပြောရမှာပေါ့နော်ကျွန်မရဲ့ purpose ပေါ့ဟုတ်ကဲ့အဲ့ဒီလိုနဲ့ကျွန်မကိုရီးယားစာကိုတကယ်ကျိုးကျိုးဆဆလေ့လာခဲ့ပါတယ်ဟုတ်ကဲ့ဒီကျွန်မတို့က UFL က3နှစ်ပဲတက်ရတယ်ဒါပေမဲ့3နှစ်ကြာကာလအတွင်းမှာကျွန်မတကယ်လေးကျိုးကျိုးဆဆလေ့လာခဲ့တယ်ကိုရီးယားဘာသာစကားကိုပေါ့နော်မနာမနေဝါဟာရတွေချက်တယ်ဒီ grammar တွေလေ့ကျင့်တယ်စကားပြောတွေလေ့ကျင့်တယ်ကိုကိုရိုင်းလဲကိုရီးယားလူမျိုးတွေနဲ့ဥပိ္ပံတထားမှာသွားတွေ့ပြီးတော့ practice တွေလုပ်တယ်ပေါ့နော်မရှက်မကြပါဘောနော်လေ့လာခဲ့လေ့လာခဲ့ပြီးတော့ကျွန်မနောက်ပိုင်းကျတော့ဒီကိုရီးယားဘာသာစကားပြောပြိုင်ပွဲဆိုတာရှိတော့အဲ့ဒီစကားပြောပြိုင်ပွဲမှာကျွန်မဝင်ပြိုင်နေပေါ့နော်မန္တလေးမှာကျွန်မစကားတင်ရွေးချယ်ခံရတယ်ခံပြီးတော့ဒီနောက်ပိုင်း၁၀ရောက်ပေါ့အားလုံးပေါင်းចောင်းသား၁၀ရောက်ကိုစုပြီးတော့ဒီနောက်ဆိုင်ပွဲကိုကျင်းပါတယ်ပေါ့နော်အဲ့နိုင်ငံလုံးရွှေတစိမ့်ဆူရခဲ့တယ်ပေါ့ကိုရီးယားစကားပြောပြိုင်ပွဲမှာဟုတ်ကဲ့အဲ့ဒီလိုနဲ့ကျမကရွှေတစိမ့်ဆူရចောင်းသူဆိုပြီးတော့ဒီကိုရီးယားနိုင်ငံ scholarship စုဖို့ပါကျမတစ်ခါရရခဲ့တာပေါ့နော်အဲ့ဒါကြောင့်ကျမကိုရီးယားနိုင်ငံကိုလာပြစ်ခဲ့တာပါဒီတိုင်းလာမယ်ဆိုလို့ရှိရင်တော့ကျမတို့ကတော့တော်တော်လေးခက်ခဲတယ်ဘက်တရီအရန်များတယ်ပေါ့နော်အဲ့တော့ competition အရန်များတယ်တနိုင်ငံလုံးကိုတယောက်နှုံးလောက်ပဲရွေးတယ်ကျမတို့ခက်တော့ပါပေါ့နော်ကျမတို့ခစ်တော့မှာလို့ပြောမှာလွန်ခဲ့တဲ့၈နှစ်၉နှစ်ကကိစ္စဆိုတော့ဟုတ်ကဲ့အဲ့လိုနဲ့ကျမကစကယ်ပြောပြိုင်ပွဲမှာဆုရပြီးတော့ရွှေတစိမ့်ဆုရចောင်းသူဆိုပြီးတော့ preference နဲ့ကျမကကိုရီးယားနိုင်ငံ scholarship ចောင်းသူအနေနဲ့ရွေးချယ်ခံခဲ့ရတာပေါ့ဟုတ်ကဲ့ဒါကြောင့်ကိုရီးယားနိုင်ငံကိုကျမရောက်လာခဲ့တာဖြစ်ပါတယ်ဟုတ်ပြီဆရာမကျွန်တော်မြန်မာစာတော်တယ်အင်္ဂလိပ်စာတော်တယ်ဆိုတာဒါမြင်တာတာပေါ့နော်ဒီကိုရီးယားစာတော်ဆရာမစိတ်ထဲမှာဘယ်လောက်ထိများနှိမ့်ညွတ်ပြီးတော့လုပ်ခဲ့လိုက်ရလဲကျမက language လေ့လာရတာကိုကျမအရင်ကတည်းကဝါသနာပါတယ်။ဒါပေမဲ့ကျမဟိုဘောနော်အင်္ဂလိပ်စာလေ့လာတာတို့ဘောနော်တခြားဘာသာစကားငယ်ငယ်တုန်းကတရုတ်စာဘာညာလေ့လာဘူးတယ်ဘောနော်။ဟုတ်ကဲ့။ဒါတော့ဟိုမတူဘူးဘောနော်။ကျမ University မှာတက်ကတော့မှာ professional အနေနဲ့ဒီ language ကို major ယူပြီးရဲ့နောက်မှာတော့ကျမရဲ့စိတ်ကအဓိကလည်းကိုရီးယားကိုသွားဖို့ပညာတော်သင်ရဖို့ target ထားထားတဲ့အတွက်မဖြစ်မနေစာအုပ်လုံးဝမယ်ဒီဘာသာစကားကိုတက်မှဖြစ်မယ်ဆိုတဲ့စိတ်တစ်ခုကအများကြီးရှိရပေါ့ဟုတ်ပြီအဲ့ဒီတော့ကျမနေတိုင်းစာချက်တယ်ဟဲ့ချမ်းချမ်းပေါ့နေတိုင်းဒီကိုရီးယားစာကိုနေဖို့လို့ကြက်နိုင်တယ်ဘာဖြစ်လို့အလောက်ထိစာချက်နိုင်ရလဲတခါတလေမချက်ဖဲနဲ့စာမချက်ဖဲညင်ညင်ထိုင်နေစမ်းပါလို့ပြောတဲ့အထိသူများဘေးအရာလိုအောင်ပြုလုပ်ရတဲ့အထိကျမစာလုပ်ခဲ့တယ်ဟုတ်ကဲ့စာလုပ်တာကတော့ဒါအင်္ဂလိပ်စာမှဂျပန်စာမှာတရုတ်စာမှာတော့မဟုတ်ဘူးကိုကတကယ်လေ့လာခြင်းနဲ့ဘာသာရပ်တစ်ခုဆိုလို့ရှိရင်တော့ motivation ရှိနေလို့ရှိရင်ဘယ်အချိန်မှဆိုတက်ကြွနေတာပေါ့လူကနော်အဲ့တော့ကျွန်မကကိုရီးယားသွားခြင်းနဲ့လူဆိုတော့ကိုရီးယားစာကိုတော့တစ်ခက်နဲ့တကယ်ကြိုးကြိုးဆဆစူးစမ်းပြီးတော့လုပ်ယူခဲ့တယ်ဟုတ်ကဲ့ဟုတ်ကဲ့အခုကြည့်နေတဲ့ပရိသတ်များကျွန်တော်တို့ line ကနော် internet ကောင်းတဲ့နိုင်ငံတစ်ခုဖြစ်တော်ညာလေဒီ software နဲ့သွားတဲ့အခါမှာ line ကြွားရလေးရှိမယ်ဒီအတွက်ကိုကျွန်တော်တို့ကစူးစမ်းပြီးတော့ဒီ interview အစီအစဉ်လေးမရက်သွားအောင်ပါเนาะဆရာမလည်းဆက်ပြောနေမယ်ကျွန်တော်လည်းဆက်ပြီးတော့မေးနေမယ်ကျွန်တော်ဆက်ပြီးဆွေးနွေးနေမယ်ပေါ့เนาะအဲအဲ့ဒါလေးကိုတစ်ချက်ပြောပြချင်တယ်အခုကျွန်တော်ကအမေရိကမှာဆရာမကိုရီးယားမှာကြည့်နေတဲ့ပြည်သက်များသောအဖြစ်ကမြန်မာနိုင်ငံကဖြစ်မယ်ပေါ့เนาะအဲ့တော့ကျွန်တော်တခုစိတ်ဝင်စားတယ်ဆရာမတော့ဘယ်လိုအာရုံရှိလဲတော့မသိဘူးကျွန်တော်တို့မြန်မာလည်းမဟုတ်အမေရိကလည်းမဟုတ်ကိုရီးယားလည်းမဟုတ်ဘူးတခြားနိုင်ငံလူတွေကြည်နေတယ်ဆိုလို့ရှိရင်အောက်မှာမက်ချ်လေးသူတို့နိုင်ငံလေးထည့်ပြီးကျွန်တော်တို့ပို့ပြီးရေမခုံးလားဗျာအဲ့ဒါလေးကိုကျွန်တော်ပရိသတ်တောင်းဆိုပါတယ်အခုကိုယ်နိုင်ငံကိုကြည်နေတဲ့နိုင်ငံရဲ့အောက်နာမည်လေးကို comment မှာထည့်ပေးကြည့်ပါအဲ့ဒါဆိုကျွန်တော်အဲ့ဒါကြည့်ပြီးတော့ကျွန်တော်ရဲ့ဟိုစိတ်လှုပ်ရှားစရာမေးခွန်းလေးတွေဆက်ပြီးမေးသွားပါမယ်လို့ဟုတ်ကဲ့ကောင်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုနည်းနည်းလိုင်းရဟုတ်လာရဖြစ်နေတယ်နည်းနည်းလာရဝင်လိုက်ထွက်လိုက်ဝင်လိုက်ထွက်လိုက်ဖြစ်နေကျွန်တော်ဆက်ပြီးစူးစမ်းပြောကြည့်မယ်ဗျာနော်တို့တွေတို့ရဲ့အချိန်တွေလည်းကျွန်တော်ကိုစုထားပြီးပြီဆိုတော့နောက်ဆုံးမရလေအတန်နားထောင်လို့ရပြီးတာပါပဲဟုတ်ကဲ့ဟုတ်ကဲ့ပါဆရာမကငယ်လဲငယ်တယ်ဗောနော်ကျိုးလဲကျိုးစားအခုဆိုတော့တဖြည်းဖြည်းနဲ့ပို့ပြီးတည်လာရဲခုမှပဲတည်ရဲဆရာမရဲ့စိတ်ဓာတ်တွေကိုလေးစားတယ်ဗောနော်အဲ့ဒီတဲမှာကျွန်တော်သိချင်တာကနေရာတစ်ခုရောက်တာနဲ့ကိစ္စအောင်းလောလွယ်လွယ်ကူကူပြီးွားတာမဟုတ်ဘူးအဲ့တော့ကိုရီးယားကိုရောက်ခါစလုံးဝအစင်ချောခဲ့လားအခက်ခဲရှိခဲ့လားရှိခဲ့တဲ့ခက်ခဲတွေရောဘလို့အားတွေနဲ့ကြော်ဖြတ်ခဲ့လဲလူငယ်တွေရောအားချဖွယ်ရပြောပြပေးပါဟုတ်ကဲ့အဓိကအခက်ခဲကတော့တိတ်တော်များများဆဆမရှိခဲ့ဘူးကျမတို့ကပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျမကိုရီးယားနိုင်ငံကိုစရောက်ကြတဲ့အချိန်မှာကျမကမြန်မာနိုင်ငံမှာဒီကိုရီးယားစကားကိုသင်ခဲ့ပြီးတော့ဘွဲ့ယူပြီးတော့လာတဲ့အနေထားကျမမဟာဒန်းတက်ဖို့လာခဲ့တာဆိုတော့
ကိုရီးယားစကားကိုအနေချင်းပေါ့နော်ပိုင်ပိုင်နိုင်နိုင်ပြောနိုင်နေတဲ့အနေအထားအနေလာခဲ့တဲ့အတွက်နံပါတ်1ကဒီ language ဘာသာစကားဆက်သွယ်မှုနဲ့ပတ်သက်တဲ့ဒီအခက်အခဲကျွန်မမှာမရှိခဲ့ဘူးပေါ့နော်အဲ့ဒီအတွက်ဥမာကျွန်မဟိုသွားကျင်တဲ့နေရာကိုကျွန်မစာဖတ်တတ်တယ်ကျွန်မပြောကျင်တာကိုကျွန်မကိုရီးယားလိုပြောနိုင်တယ်အဲ့ဒီအတွက်ဒီဘာသာစကားနဲ့ပတ်သက်တဲ့အခက်အခဲကျွန်မမှာမရှိတဲ့အတွက်နံပါတ်1ဒါကံကောင်းတယ်လို့ပြောရမှာပေါ့နော်ဒီဘာသာစကားမပေါက်တဲ့အခါမှာကြုံရတဲ့အခက်အခဲကတော့ဆုံးမှာပေါ့နော်အဲ့ဒီအတွက်တခြားအခက်အခဲကတော့ဒီကျွန်မကအစားအသောက်အရန်ရွေးတယ်စားတော့နေပြီးတော့ဟုတ်ကဲ့ဒီမှာကဒီအသားငါးတွေအသားချင်းငါးချင်းမစားဘူးပေါ့နော်အသားချင်းငါးချင်းမစားဘူးဆိုတော့ကိုရီးယားနိုင်ငံမှာကအသားတော်တော်များများစားကြတယ်လူတော်တော်များများအသားစားတာကိုကြိုက်တယ်ပေါ့အဲ့တော့အမေသားတွေအရန်စားတယ်နော်ကိုရီးယားဟုတ်ကဲ့ကျန်သူတို့ beef အရန်ကြိုက်တယ်ပြီးတော့သူတို့ pork ဒီဝတ်သားကြိုက်တယ်ပေါ့နော်အဲ့တော့ကျွန်မကအဓိကနံပါတ်1နံပါတ်1မဟုတ်အဓိကနှစ်ခုမစားတာကဒီနှစ်ခုကိုကျွန်မမစားတာပေါ့ကျွန်မကပင်လယ်စာတို့ကြက်သားတို့လောက်တော့စားတယ်ဒါပေမဲ့ဒီတားချင်းငါးချီတွေမစားခြေလေးချောင်းသားမစားဘူးလို့ပြောရမှာပေါ့မြန်မာလိုဆိုရင်တော့အဲ့လိုဆိုတော့ကျမကအစားအသောက်ဘဝကတော့တော်တော်လေးဒုက္ခရောက်ခဲ့တယ်။ဒါကျမဟိုလွန်ခဲ့တဲ့3-5ရက်ကမှဒီအချိန်အတိုင်းတာတစ်ခုကလူတယောက်ကိုအများကြီးပြောင်းလဲစေတယ်ဆိုတော့စောင်းမကျမတင်ပေးထားရုံပေါ့နော်။အဲ့ဒီစောင်းမကိုဖတ်ဖူးတဲ့လူတွေကတော့ဆရာမချင်းချင်းငယ်ကလေးကဘလောက်အစားအသောက်ရွေးခဲ့တယ်ဆိုတာကိုသိပြီးသားဖြစ်လိမ့်မယ်လို့ကျမအထင်ပါတယ်။ရှင်းနိုင်တယ်ရှင်းနိုင်တယ်ဟုတ်ကဲ့ကျမတို့ငါတို့ပစမုံတို့ကလည်းလုံးကြံတာမစားတော့ခါကြတော့အစားတော့ဘောကတော့ကျမတို့တော်တော်လေးကိုဒုက္ခရောက်စေခဲ့ဒါပေမဲ့ယောမရောက်ရင်ယောမလိုချင်ရတယ်ဆိုတဲ့စကားတိုင်းပဲနောက်ကြတော့လည်းအချိန်နေတိုင်းတာပေးလာတဲ့ခါကြတော့တခြားဒီကင်ချီတွေပါတွေစားနိုင်လာတယ်ဘောနော်ဟုတ်ပြီနောက်အခက်အခဲကတော့ဟိုအဓိကကယာတီဥတုပေါ့ကျမတို့မြန်မာနိုင်ငံနဲ့ကိုရီးယားရဲ့ယာတီဥတုကအရန်กว่าတာဟုတ်ဟုတ်ကဲ့မြန်မာနိုင်ငံကအရန်ခုပဲdata ဒါပေမဲ့ကိုရီးယားကအေးတယ်ဆိုတော့ data ဆိုတော့ဒီရောက်တော့ဆောင်းတွေးပိုင်းမှာဆိုရင်တော့တော်တော်လေးပြင်းမှန်းခဲ့တာပေါ့အစာပိုင်းမှာပေါ့နော်နေနေကြတယ်ဇာတူတို့အရန်အေးတယ်ကြောင်းသွားရတယ်မနဲ့အစောထရတယ်ဆိုတာရစားအရန်အခက်အခဲဖြစ်စေခဲ့တယ်ပေါ့နော်ဟုတ်ကဲ့ဒါပေမဲ့လည်းနောက်တော့အခုကိုရီးယားမှာနေတာလဲ9နှစ်ကျော်10နှစ်နီးပါးဖြစ်လာပြီဆိုတော့တုံတောင်ဒီ0 degree လို့ -345 လောက်ဆိုရင်ခံနိုင်လာပြီပေါ့နော်လူကအစာပိုင်းတော့ကိုကလူကလည်းဆီအမအရန်ပိတ်နေလူဆိုတော့တေးသေးကွေးကွေးဆိုတော့ခန္ဓာကိုယ်မှာအဆီမရှိတဲ့အတွက်အပူဓာတ်ကလည်းမရှိဘူးပေါ့နော်အဲ့ဒီအတွက်ဒီအေးတယ်ကိုကျန်ခံရတယ်အန်တုရတာကကျွန်မတို့ကတော်တော်လေးအခက်အခဲဖြစ်စေခဲ့တယ်ပေါ့တခြားအခက်အခဲကတော့တိတ်ထွေထူးလို့မရှိပါဘူးကိုရီးယားလူမျိုးတွေအများသောအဖြစ်ယဉ်ကျေးကြပါတယ်ဒီမှာလည်းအဲ့ဒီဆိုတော့ဒီဘာသာစကားအခက်အခဲမရှိတဲ့အတွက်ကျွန်မတို့ကတိတ်ပြောပလောက်တဲ့အခက်အခဲဆိုတာတော့မရှိခဲ့ပါဘူးဟုတ်ပြီဆရာမချမ်းမြမ်းတော်ဟာကိုရီးယားဘာသာစကားကိုကြိုက်နေတယ်အရင်နဲ့ကြိုးစားခဲ့တာအခုဒါကျွန်တော်တို့တောက်လျှောက်တာကိုပြောလာတာပါနော်အခုဒီ Korean language ကိုဆရာမဘယ်လောက်ထိယုံကြည်လဲဆိုတော့ကျွန်တော်အင်္ဂလိပ်လိုမေးရမယ်ဆိုတော့ I'm asking your confidence in Korean language My confidence in Korean language เนาะโอเคဟုတ်တယ်လိုင်းကနည်းနည်းရက်နေဟုတ်ကဲ့အခုကျွန်မကကိုရီးယားစာကိုလေးလာလာတာအခုဆိုရင်ဒါ73နှစ်ရှိပြီပေါ့နော်ကိုရီးယားစာအောင်မေဂျာဖြစ်ယူလာတာမြန်မာပြည်မှာ3နှစ်လေးလာပြီလေပြီးတော့ကျွန်မကမြန်မာနိုင်ငံမှာရှိတဲ့ဒီကိုရီးယားအဖွဲ့အစည်းတစ်ခုမှာကျွန်မအလုပ်လုပ်ခဲ့တယ်ပေါ့နော်2နှစ်ကျော်3နှစ်နီးပါးကျွန်မအလုပ်လုပ်ခဲ့တယ်ကိုရီးယားလူမျိုးရင်းနဲ့လက်ပွန်းတတိရှိတယ်ပေါ့ပြီးတော့ကျွန်မကိုရီးယားမှာမဟာဒန်းတက်တယ်ပေါ့နော်မဟာဒန်း3နှစ်တက်ခဲ့တယ်ခု PhD လည်းကျွန်မက full course အလုံးပြီးသွားပြီပေါ့နော်အခုကကျွန်မက PhD candidate ပါအခုက research လုပ်နေရပါတော့ကျွန်မရဲ့ thesis အတွက်လို့ဆိုတော့73နှစ်လည်းရှိပြီထိုက်သိမ်းတော့လည်းဒီပညာအရေးချင်းလည်းရှိရပါတော့ PhD ဆိုတော့အဲ့အတွက်တက်သေးတော့အနေထားကျွန်မတက်တယ်ပေါ့နော်ဒါပေမဲ့ကျွန်မတရားရခိုင်နှုန်းလို့တော့မပြောနိုင်ဘူးပေါ့ကျွန်မရဲ့ confidence ဘလောက်ရှိလဲဆိုရင်တော့ဒါကျွန်မကဘလောက်ကိုရီးယားဘာသာစကားကိုကျွမ်းကျင်လဲလို့ဆိုလို့တာမဟုတ်ဘူးကျွန်မကျွမ်းကျင်တဲ့ကျွန်မရဲ့ကိုရီးယားဘာသာစကား ability ကိုကျွန်မလောက်ထိ confidence ရှိလဲဆိုလို့ရှင်တော့90ရာနေ95ရာခိုင်နှုန်းလို့ကျွန်မပြောရမှာပေါ့ဟုတ်ကဲ့90 95ရာခင်ဗျာဟုတ်ကဲ့ဒါကျွန်မကကိုရီးယားစကားကို90 90ရာခိုင်နှုန်းကျွမ်းကျင်တယ်လို့ဆိုလိုတာမဟုတ်ဘူးကျွန်မကိုယ်တိုင်တက်ကျွမ်းပြီးသားကျွန်မရဲ့အရေးချင်းကိုကျွန်မယုံကြည်မှုရှိတာတော့90 95လောက်ပေါ့နော်ဟုတ်ကဲ့ဘာလို့လဲဆိုတော့ဒီဘာသာစကားဆိုတာကပင်လယ်ရေလိုပဲဟုတ်ပြီဘာလို့လဲဆိုတော့ဒီပင်လယ်ရေဆိုတာတောက်လေငတ်မပြေပေါ့နော်ဘာသာစကားလည်းအတူတူပဲဘလောက်ပဲတင်တင်နိုင်ငံသားဘာသာတစ်ခုကိုတရားရဂိုင်းနှုန်းပြီးမြောက်အောင်တင်ပြီးသွားတယ်ဆိုတာလုံးဝမဖြစ်နိုင်ဘူးเนาะကျွန်မကို
ကိုရီးယားအခုကျွန်မ73နှစ်တာလုံးလုံးမဟာတန်းတက်ခဲ့တယ်ကိုရီးယားမှာ PhD တန်းပါရာဂူတန်းပြီးသွားပြီဆိုပေမဲ့လေဒီကိုရီးယားဘာသာရဲ့ဘာသာစကားတစ်ခုလုံးဒီဘာသာစကားထဲမှာပါဝင်နေတဲ့ဝေါ်ဟာရတွေအကုန်လုံးကိုတရားရဂိုင်းတို့ကျွန်မသင်ယူပြီးသွားပြီဆိုတော့ဘယ်တော့မှမဖြစ်နိုင်တဲ့ကိစ္စပေါ့။နောက်ပြင်လဲရေးတောက်ခတယ်လို့ပဲပေါ့။ဒါဝေါ်ဟာရဆိုတာကျွန်မဘယ်တော့မှအကုန်လုံးကိုသိနိုင်မှာမဟုတ်ဘူး။ကျွန်မတို့မြန်မာဘာသာထဲမှာတောင်မိဘာသာစကားထဲမှာတောင်တရားရဂိုင်းတို့ဝေါ်ဟာရတွေကျွန်မတို့မသိဘူးပေါ့။အဲ့ဒီအတွက်တရားရဂိုင်းတို့ဆိုတာတော့ဖြစ်နိုင်မှာမဟုတ်ဘူး။ကျွန်မကတော့ဒါပေမဲ့ကျွန်မလေ့လာပြီးတဲ့လောက်ကျွန်မတက်ကြွပြီးတဲ့လောက်ကျွန်မရဲ့ confidence ဆိုလို့ရှိရင်တော့90ကျော်ရဂိုင်းတို့လောက်ကိုကျွန်မယုံကြည်မှုရှိပါတယ်။ဟုတ်ကဲ့ဟုတ်ကဲ့အခုပရိသတ်ကိုပြောပြချင်တာပေါ့နော်အခုကတော့ interview ဟုတ်ဆိုကဲ့တော့ညာလေကျွန်တော်ကဒီတော်တဲ့လူတွေကိုအဓိကဖိတ်ခေါ်တာပေါ့နော်သူတနေရာမှာ네ပယ်တစ်ခုမှာဟိုကိုယ့်ရဲ့အကျွမ်းကျင်ဆုံးတစ်ခုအခုဆီယမချင်းဆိုကိုရီးယန်ဘိုင်းမှာပြောစရာမလိုဘူးပေါ့ဒါပေမဲ့အခုဒီကြည့်နေတဲ့လူငယ်တွေထဲမှာသူတို့နိုင်ငံခြားသွားချင်တဲ့လူရှိမယ်အလုပ်လုပ်ချင်တဲ့လူတွေရှိမယ်ကိုယ့်ဘဝကိုအောင်မြင်အောင်လုပ်ချင်တဲ့လူတွေရှိမယ်အဲ့တော့ကိုကျွမ်းစာတစ်ခုကိုရီးယားမှာမဟုတ်အင်္ဂလိပ်စာမှာမဟုတ်နောက်မြန်မာစာပဲဖြစ်ဖြစ်ကိုယ့်ရဲ့လက်မှုအတတ်ပညာတစ်ခုဖြစ်ဖြစ်အကျွမ်းကျင်ဆုံးဆုံးဖြစ်အောင်လုပ်လို့ရှိရင်ဆရာဖြစ်အောင်လုပ်လို့ရှိရင်နေရာကအများကြီးပဲဆိုတာကျွန်တော်ပြောပြချင်တယ်အဲ့ဒါအခုလေးတင်ပဲဆရာမချမ်းချမ်းသာကျွန်တော်တင်ယူလိုက်ရတာပေါ့နော်ဟုတ်ပါဘူးဟုတ်အဲ့ကဲ့ဒါအသိအကျမ်းမှုရှိတယ်ကျွန်တော်ပြောပြချင်တယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုတော့ကိုညင်ညင်တောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီစီရင်ကိုကြိုက်နှစ်တက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ကြံလဲမျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်း channel ကြပါစေ